ဟုတ်ကဲ့ပါဟုတ်ကဲ့ပါအဲ့တော့ဒီစီရီကိုခစားနေတဲ့အချိန်တော့ပေါ့နော်စောင့်နေတဲ့ချစ်သူများဆိုတဲ့ဒီစီရီကအကိုဆက်ခုနှစ်ခုနှစ်မှာထွက်ရှိခဲ့ပါတယ်အဲ့ဒီစီရီထဲမှာကိုငယ်ကိုယ်တိုင်ရေးပြီးတော့ကိုငယ်နဲ့ပဲတည်ဆူထားတယ်အဝေးချစ်သူများတို့ဆိုတဲ့တခြင်းလေးကိုခုဇာနီနဲ့တည်ဆူထားပါတယ် Thank you.